ပြင်စင်မှုကတော့ကျွန်တော်ကတော့အဓိကတိုက်စစ်ဖွင့်ကစားမှာပေါ့။မာချောင်းလေဆိုကျွန်တော်အမှတ်တွေလိုနေပေါ့။အဲ့တော့ကျွန်တော်ဒီကခံစစ်တော့မသွားဘူး။တိုက်စစ်ဖွင့်ကစားမှာဟုတ်။အာဒါကြက်ကတော့ကျွန်တော်စီယုံမှုကောင်းတယ်ပေါ့။ကျွန်တော်ခရူလေးကောင်းတယ်။ဟိုအတင်းစီယုံရှိရအားနဲ့ကြက်ကတော့ကျွန်တော်တို့အနေနဲ့ဆုံးသက်ပိုင်းအားနေတယ်။နောက်ချက်အဓိကတော့အတွေ့အကြုံပိုင်းအားနေတာပေါ့။ဟုတ
အားလုံးနဲ့ပြည်သက်များအားလုံးပဲမင်္ဂလာပါခင်ဗျာ2021ခုနှစ်မြန်မာနယ်ရှင်လေးပြိုင်ပွဲထိုင်ထုတ်လိမှုအစည်းအဝေးကနေပြည်သက်များအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေဒီနေ့မှာဆိုတော့ဒါမြန်မာနယ်ရှင်လေးပြိုင်ပွဲရဲ့ပွဲစဉ်၈ရက်ပွဲစဉ်နေ့မှာရှင်မိုင်းကစားပွဲစဉ်နဲ့ပွဲရှိပါတယ်ဒါတွေကတော့ရခိုင်ယူနိုက်တက်အသင်းနဲ့ဟန်တာယူနိုက်တက်အသင်းတို့ပွဲစဉ်ပြီးတော့ဇ
Nanti lor aku cakap ada awalai, mesti dia awalai mah yang kenyal ni ada ni mula. Jono dah sekarang ini so no, tu payo ni cari kuma lor. Mesti dia sen tu sen ni mah jadi ni. Jono lor, sekarang jono dah tengah lor. Mesti dia sen sen ni mah. Oh jadi ni ada ni so lor. Kuacamu khusi dah lor. Jono sekarang jono dah tengah bahaya. Sekarang ini dah sign no through di player yo. Ada ni ni cari kuah. Mian macam ni mah tu jono lesi de. Biro lesi mah le. Kau nong si mangkisan ni. Tapi surat kuah kumi ya. Jono show mesti tu ni. Jono sekarang jono dah tengah lor. Tanda lah ada ni bivono. Pungsan kau ni tu. เออแล้วสิอยู่ย่านนี่แหละตื่นเต้นสุดแล้วดีกว่าตัวนี้บอกมาอุจิตาสาบีเราต้องได้ก่อนดีจ้ะเออสกายอยู่ได้เต็มแล้วทีนี้มาตั้งใจแล้วโอเคตั้งใจแล้วพอบอกพอลงมาพี่ว่าอนุญาตบ่เนี่ยดีนู่นแล้วเนาะโอเคตัวเลยตัวนี้มาจุดาดูเรื่องเสียชีวิตเอามีรู้เสียชีวิตเนาะแล้วที่เต็มอะไรเต็มที่เพี้ยนนี่เลยก็จะมาลีเรนเนี่ยนู่นเลยแต่เป็นคนน่ะตัวช่วยไปมาแล้วอาทุ่มก้าวหนึ่งตัวพี่ว่ามาโอเคแล้ว ที่คู่เดนี่เปิดเชนี่อะไรตัวนายนายนะตัวเดชเชนี่ยังก้าวหน้าโอเคพอตัวตัวเดนี่เมียเนี่ยเอเมนเนี่ยมาเอเมนเนี่ยยินนี่เดนเดนเนี่ยก็สามอ่ะโอเคแต่เพื่อนเดียร์จะรอเลยโอ้สวยก็เพื่อนเดียร์บรรลุพิวมาหนุ่มดีตัวก้าวเนี่ยพิวอันตัวรักแค่เดียวมาก้าวพิวอันเลยตัวรักแค่ดาวน์เนาะตัวก้าวจีเนี่ยตัวแต่ไอ้ก้าวไปเดียวมาก้าวเนี่ยบรรลุตัวพิวอันเนาะก็สาวกว่ามันยิ่งเนี่ยเดนรู้พิวมาโอเคเนาะนี่พิวมาจากขนาดพิวมันสี
ตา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 ต
ပွဲစဉ်နှစ်ပွဲစားလောက်ကိုသာရှုံးမွေးကြုံတွေ့တာအနေထားလေးခုလည်းရှိတယ်ပြီးတော့ကျွန်တော်တို့ဒါဟိုသခိုင်းရတဲ့အသင်ကတော့ဟိုပြီးခဲ့တဲ့ပွဲစဉ်တော့ကကျွန်တော်တို့ဒါမကွေးတင်တဲ့တကူဒီဒီကြားရဲဆိုတော့ဟိုမကွေးလို့အသင်းမျိုးတော့ဒါတိကြောင်ကစားထားနိုင်တဲ့ပုံစံလေးခုရှိတယ်ဆိုတော့ဟိုမာတဲ့အသင်းသူဘယ်လောက်တွေ့တွေ့ပေါ့နော်သခိုင်းအသင်းကဟိုပြန်ပြီးတော့ဟိုတိုက်စစ်ပြ
ပြောမယ်ဆိုတော့ဇွဲကပင်အတင်းကကျွန်တော်တို့မောင်မောင်ဝင်းတို့ပြီးတော့ဒါဟိုတိုက်ဆက်မှာဆိုလဲဟိုတကယ်ကောင်းတဲ့တိုက်ဆက်မှုနိုင်ငံသားတိုက်ဆက်မှုတယောက်ရှိရတော့ဒီဟိုအပိုင်းတွေကဟိုသခိုင်းအတင်းနဲ့ပို့ပြီးတော့တောင်းတင်းလာတယ်ဒီပြီးပါကစားမဆိုရင်လဲအဲအလဲလက်အတင်းတွေထဲမှာဆိုလေးယောက်ဒီခေါ်တဲ့အတင်းတစ်တင်းပေါ့နော်ဒါပေမဲ့လဲသူတို့ခေါ်ထားတဲ့ဒီကစားမားတွေနဲ့က
မှုရှိတယ်စုသီးမှုရှိတယ်ဒါပေမဲ့ပြဿနာကိုးရှိရောက်ဝိုင်းစာမတော်တော်များများအဆုံးသက်ပိုင်းတော်အားနေနောက်ချက်ကဟိုအဆုံးသက်ပိုင်းအားနေလို့ပြောရမှာဆိုရတယ်သူတို့မှာအခွင့်အရေးဖန်တီးမှုအပိုင်းလေဒါတော်တော်နဲတာပါတော့ကျွန်တော်ဇွဲကံပွဲတွေကြည့်ရအဲ့လိုမြင်ရတယ်ဗျဟိုကျွန်တော်ကတော့သုံးသက်ဒီဥတီတာပြောတဲ့စကားပဲနည်းလက်ခံချင်ပါတယ်နီးပြအပြောင်းလဲများတော့အထိုင်ကြဖို့လေခက်တဲ့ပြဿနာလို့တော့ကျွန်တော်ထင်တယ်ဗျတပတ်ကဒီစကိုင်းကြတော့သူတို့မှာလူငယ်တွေများတယ်နောက်တစ်ချက်ကမျက်နှာသစ်တွေများတယ်သူတို့ကထင်ပေါ်ကျင်ကြတယ်ကြိုးစားရင်ကြတယ်တခုခုလုပ်ပြချင်းကြတယ်ဒါပေမဲ့ဟိုပြဿနာအတွေ့အကြုံပိုင်းပေါ့နော်ဒီလိုလီးထိတ်တန်းလီးပြန်ပွဲရောက်လာခါမှာသူတို့ရဲ့အတွေ့အကြုံပိုင်းကအားနေတယ်အဲ့တော့ခြားသင်းတွေရှင်ဖို့ကြတော့သူတို့မှာခက်နေနောက်တစ်ချက်ကသူတို့ရဲ့အားနေချက်ကဒီပွဲတစ်ပွဲကိုဒီထိန်းချုပ်နိုင်ခြင်းမရှိတာပေါ့နော်သူတို့ကိုယ်ရင်ဆက်ရတယ်ဒါပေမဲ့အဲ့ဂိုးကိုသူမထိန်းနိုင်ဘူးနောက်ဂိုးတွေဆက်ပေးရတယ်အဲ့လိုမျိုးရှုံးသွားတာမျိုးလည်းမြင်ရတယ်သူတို့ဥဆောင်ကိုကြိုက်မှာရှုံးသွားဥဆောင်ကိုကြိုက်မှာခြေပါကိုတွေပြန်ပေးလာတာမျိုးဒါနှမျောစရာကောင်းတဲ့ဟာတွေလည်းကျွန်တော်တို့မြင်ရအထူးသဖြင့်ဒီစကိုင်းကဒီခန့်စစ်ပိုင်းပေါ့နော်ပွဲတိုင်းနီလောက်ဒီဂိုးပေးနေရတယ်ရာသီအစရခိုင်နယ်ပွဲစဉ်ကလွဲလို့ပွဲတိုင်းဂိုးပေးနေရတဲ့ပြဿနာနောက်တစ်ချက်ကသူတို့ကပွဲကိုထင်းချုံနိုင်ခြင်းမရှိတဲ့ပြဿနာအဲ့ပြဿနာတော့ဖြေရှင်းတယ်ဒီနေ့ဇွဲကပြောတော့သူတို့လိုက်ပြီးတော့ခြေတူကျွန်တော်တို့လိုက်ကစားနိုင်ရရှိလို့ပဲမြင်နေဗျဟုတ်ကဲ့မှာကျွန်တော်တို့ဟိုအတင်းအတင်းလုံးပြန်ကြည့်ရင်လည်းကျွန်တော်တို့ဟိုဇွဲကညွန်နေတဲ့အတင်းကကျွန်တော်တို့ဒါဟိုခုနှစ်ပွဲလောက်ထိကစားလိုက်ခုနှစ်ပွဲကစားချိန်မှာကျွန်တော်တို့ဒါပေးကိုကတော့ပေးကိုကချာပေးကိုရတာပေးတဲ့အပိုင်းကဒါ6ကိုလောက်ထိပေးတာပဲစကိုင်းကတော့ဒါ10ကိုလောက်ထိပေးတဲ့အပိုင်းမှာရှိတော့ဟိုပေးကိုအရဆိုတော့ဒါကွာချမှုတွေကဟိုအများကြီးတော့တင်းဖြူဒါပေမဲ့ဟိုဒီနေ့ပွဲစဉ်မှာတစ်ချက်ကျွန်တော်တို့စဉ်းစားမိတာကြတော့ဟိုဇွဲကပင်ရောဟိုစကိုင်းရောပေါ့နော်ဘယ်အတင်းအားတာမလဲဆိုတာတိတ်ခံမလို့မရတဲ့ပုံစံတူပဲဘာကြောင့်လဲဆိုတော့ဇွဲကပင်ကလည်းကျွန်တော်ချိန်သန်းတည်နေမှုမရှိသေးဘူးဒါပေမဲ့သခိုင်းအင်းကကျွန်တော်တို့ကောင်းလိုက်ဆိုစကောင်းလေဘာကြောင့်လဲဆိုတော့ဟိုရှမ်းအင်းတင်းနဲ့ပွဲစဉ်မှာတော့မှဟိုကျွန်တော်ရှမ်းနဲ့တဲ့အင်းတင်းလုံးမျိုးဒါတကူပဲပြေးပြီးတော့ဒါရှုံနိုင်ဆိုတော့ဘာပြောသခိုင်းအင်းနေထားအနေနဲ့လို့လည်းပြောလို့မရတော့ဟိုဒီနေ့ပွဲဟာဘာပြောနောက်တန်းနေနဲ့ဟိုပတ်သက်ပြီးပြောမယ်နောက်တန်းနေအပိုင်းလေးကလည်းလိုအပ်ချက်လေးရှိနေတော့ဟိုဒီပိုင်းလေးနဲ့ပတ်သက်ပြီးဦးကြည့်တာဒါအမြင်လို့ပြပါမယ်ဦးကြည့်တာခုနကဘောဇောကပင်ဟုတ်ကဲ့ဟာသူကတို့ကလည်းပြောပြပါလေဒီဗမာနိုင်ငံအေဗလန်သေးမယ်ဟုတ်ကဲ့ဟိုးလည်းမတော့အောက်လည်းမတော့ဟုတ်ကဲ့လာတော့မြတ်လည်းသူကကစားနိုင်တယ်နော်စကိုင်းကကြတော့သူကဘာလက်ဆက်တဲ့အတင်းလေးဖြစ်နေတယ်အောင်မြင်မှုစားလို့မသိတယ်အဲ့မှနောက်ခုတော့ကစားရတာမှကွာသွားလိမ့်ဟုတ်ကဲ့တစ်ဖက်ကအရန်အောင်မြင်မှုမသိတယ်တစ်ဖက်ကအောင်မြင်မှုသိမစားလောက်ဘူးသူတို့ရဲ့ level ဒီလိုချင်တဲ့ပုံစံလေးထိန်းသိမ်းလို့ရတယ်ဟုတ်ကဲ့ရာဒီသိရင်သူတို့ဒီ125 127ဒီမှာရှိနေပြီသိကြတယ်မသိဘူးမသိဟုတ်ကဲ့တိုင်းယူမလားဆိုတော့လည်းအဆင်မပြေဘူးဟုတ်ကဲ့နော်အဲ့တော့တိုးတိုးလေဒါသူတို့စိတ်တက်ကိုပြောတာမဟုတ်ပါဘူးဖြစ်ခဲ့တာတွေကိုတွေးခဲ့တဲ့ပွဲတွေပြောပြတာဟုတ်ကဲ့ဒါပေမဲ့ဒီနေ့ပွဲကနှစ်သင်းသလုံးကဘယ်လိုဖြစ်လဲဆိုတော့ဟိုဇာတူခွေးပြန်ဖြစ်သွားတာပေါ့အမှန်တကယ်ကတော့အခြေအနေတစ်ခုကတော့ဟိုပေါ့ဇာတ်ကပင်အပေါ်ပါဖြစ်ရမှာပေါ့ဟုတ်ကဲ့ဒါပေမဲ့ဒီလိုမဖြစ်နိုင်တော့ဒီနေ့ကအဲ့ဒါလေးကတော့နှစ်သင်းသလုံးစိတ်တက်အားထုတ်မှုကတော့ဒီဘက်ကပြောရတော့ music တဲ့လူငယ်တွေတက်ကြွနေတာပေါ့ဟုတ်ကဲ့ဒီဘက်ကဆရာကြီးတစ်ပါးကြီးတွေကလည်းအေးဆေးပေါ့အဲ့ဒါကူကပွဲကြည့်ကောင်းပါပါဟုတ်ကဲ့မှာကျွန်တော်တို့ဘာပြောဒီနှစ်ပွဲစဉ်ကကြည်ကောင်းတဲ့ပွဲစဉ်တွေပဲဖြစ်လဲမျိုးထင်တယ်ပြီးတော့ဟိုဇွဲကပင်ရောဟိုကျွန်တော်ကသခိုင်းရောပြင်ကြည့်မယ်ဆိုနှစ်သင်းလုံးကလည်းဟိုမတူမချားနာတော့ဒီနှစ်ပွဲစဉ်မှာဘရူးဘက်ကပုံပြီးအားတောင်ရမယ်ဟိုအကုန်လုံးထင်မိလဲကိုဟိုကျွန်တော်တို့ဟိုပွဲတစ်ပွဲကိုကြည့်တဲ့ခါကျတော့အဓိကဟိုသူတို့ကပွဲကိုဘယ်လောက်ထင်ရှားနိုင်လဲအဲ့ပွဲပေါ်မှာဘယ်လောက်ထိဟိုစီးထားလဲပေါ့ဗျကျွန်တော်ကအဓိကကြည့်လို့ရတယ်ဗျနောက်တစ်ချက်ကတော့ဒီဂိုးကန်ခေမှုပေါ့နော်ကျွန်တော်ကသခိုင်းရဲ့ပွဲစဉ်အများစုကသူတို့ကကိုရတယ်ကိုရှိလဲရောက်တယ်ဒါပေမဲ့ဂိုးကန်လွဲနေတဲ့ပြဿနာအဲ့တော့သူတို့မှာဂိုးခံကြေမှုရှိတယ်နောက်ချက်ကဒီဇွဲကပင်ရဲ့နောက်ပြဿနာတစ်ခုကသူတို့ကိုယ်တိုင်စူးစီးမှုဟိုပြက်နေကြတယ်တိုက်စစ်ကကစားမဆုံးလဲသူတယောက်တည်းတိုးဝန်းကောင်းတယ်ယုံအောင်ကောင်းတယ်ဒါပေမဲ့တကယ်တမ်းအသင်းကိုအထောက်အကူပြုနိုင်ခြင်းမရှိသေးဘူးပေါ့နော်အဲ့တော့သူတို့ရဲ့ပြဿနာစူးစီးမှုမရှိတာစကိုင်းကျော်ပွဲတစ်ပွဲကိုသူတို့ထိန်းချုပ်နိုင်ခြင်းမရှိဘူးအဲ့တော့တကယ်တမ်းရှင်းကြည့်မယ်ဆိုရင်နှစ်သင်းလုံးမှာတော့အာနာချက်တကူတရှိတယ်လို့အာတာချက်ကိုတရှိအာတာချက်ကဒီကစားမတဲ့ကြိုးစားရင်တွေရှိကြတယ်ဒါပေမဲ့လည်းသူတို့ရဲ့စူးစီးမှုတွေဂိုးကန်ခင်မှုတွေလည်းရှိနေတယ်တော့တကယ်တမ်းအာတာမယ်ဆိုတော့ဘေသူအာတာမယ်မတောက်ဆိုတော့ပြောဖို့ခက်ပါတယ်တကယ်တမ်းလူစင်းအရာဆိုတော့ကျွန်တော်ကအစွဲခင်မရနိုင်နည်းလေးတာဝါနိုင်ရေးဖို့ရှိတယ်လို့ပဲမြင်နေတာဟုတ်ကဲ့မှာကျွန်တော်တို့ဒါဒီလိုအခြေအနေမျိုးမှာလည်းကျွန်တော်တို့ဒါ first person နိုင်အားစားတာကျွန်တော်တင်းနောက်တူဖြစ်တဲ့ကျွန်တော်တို့အမတစ်ယောက်ကလည်းကျွန်တော်ကွင်းလင်းကိုရောက်ရှိနေပြီးအောင်စံကွင်းအခြေအနေကိုသုံးသပ်တက်ဆက်ပေးမယ်ဆိုတော့အမရဲ့လက်ရှိကွင်းအောင်စံကွင်းအခြေအနေလေးကိုဒါသုံးသပ်ပေးပါအောင်ခင်ဗျ
Okay, ba, kau kami hanya mingla ba. Pada mian alamai mingla ba. Jule aku yau si ni dah karo, angsan gua yau si ni dah web si barai. Di ni maro, Zwekapin ni ada aten, Sagaing ni ada aten, oya boleh senga macam yang si mian kesaro mampi barai. Di ni maso lusi no, macam ni ada gua yau si ni pi terus, yau tu aten ni kalle neng ebu bi ni barai. Napa aten gua api bodap pada ni kalle gua neng gua pi pi yau si ni babi. Okay, ba, jule aku tensa pi lai dah karo, angsan gua yau si aten ni gua tensa pi lai dah web si barai. Okay, mak aku lula guna cerita mian. Tunggu ada sesuatu yang ada pula yang lagi tu tuve tisi barai. Oh, bahaya juga jenaru. Di ni boleh dua makna cerita mian. Macam cerita mian orang jenaru. Zaki bini, sekarang ni cerita mian ramai solo. Di boleh cerita bawa mao. Uji dah ni jenaru. Aku nak guna mungkin solo. Oh, belum mian tunggu mila. Belum apa video. Ada tak mian cerita uji dah. Mana ya lor di. Yang cerita ni no. Zaki bini ada aji mian lupa bawa ramai. Okay, okay. Yang nua. Okay, bawa banyak. Di sekarang ni aji lor tuah. Oh, di sana tu nama tu, tempat apa tu? Ha, ni lah. Okay. Malu show tu, di sana tu ni belum tu jangan jawab ni. Okay. No, di sana tu ni, di sini ada sesuatu. Di sana ada sesi dega, ni ni aje no, sesi tiga musim ni apa ni? No, malu aib dia tu orang. Di sana tu ni, wen ni lah wen. Bos dia orang tenian tu, kezaharu malu. Okay. So, aku bayar ni, papi lulus lo. Tu di le, di siapa cakap mengam masa, tempat di tempat sini, sini di sini dia mah. Okay. Tu orang buat dia pun kezaharu malu. Hello. Bah di kah jam orang usir lo, dini nain usai pion biar dia di kah jam eh, ko, wabo, ko buat dua, ko luar dua, jadi pion dini ni mianau, okay, ko yang luar nung belau tom le sura, tak terkah pion, okay, mac dini dengan yang sama kezal sama leci dah, siap kezalain, siap lau kita tahu ni di pion, okay, tu siap, tu dengan di pion lah saya tu wah, bobo lolo jadi teni lah, okay, mana ya bobo ni. Lewat orang tu dah potong biar mana. Okay. Kami lihat sudah tadi tu beli. Okay. Pilih saja sama hari ni. Nengah sama hari tu, lewat orang nak biar lagi dah. Kadang mana? Okay. Kalau di nengah jadi sama hari ni, dia macam ni, dia biar dia bodi mawa. Terus yang lewat dia belau tahu nengah sura. Oh sa, itu lewat dia ni kata, terus lewat orang ni mian itu ya mana? Hm? Aku zaman aku cuma masih jalan. Kalau siapa nengah jadi zaman tu mana? Okay. Kalau suami pun malay barai, sekali malay barai. Kalau Oh, mana jual dia tapi awak hidup kuat, no? Belum sura, bahan tu pilih sura tapi awak pun biar mahal. Okay. Oh, guna ni lalu jual dulu. Boleh ada ke? Boleh kau tu ku? Boleh orang tu boleh pilih dalam ni. Okay. Guna lalu ku? Ti boleh kau muda, tanu jiri le, jiri balai lalu, no? Okay. Boleh kau biji sura, tanu jiri lalu sanjai kalle. Ti boleh mana? Nyai bahawal. Okay. No, dalam ti ni boleh kau muda tanu jiri le. Tu sejajar di sini, nalu neng bahasa itu ni naya biro. Mau telinga neng sudah ambil bahasa. Okay, macam orang tu di bawah sini, ah, terus asin aja. Kau niem lah, kau niem lah, tapi biro dulu niem aja. Kau orang ini ni, di bawah sini, kau niem bawah sini tu website malah, kau niem bawah sini tu website malah, dong dah mila aku. Oh, pernah sih, ya, jilu ya lah, kau niem lu, macam orang tu jibu ya, bukan? Bukan tu. Nanti nalu ye, di tadi sih banyak sih ni ya, buat apa tu? Tuh orang di sini kau tak boleh nampu, terdoli dah siapa? Okay. Masih tu lah, bukan? Ayo. Jenara kau nama bermakna, oh dia kau nama, dia naik sih sih tu bermakna. Tapi polong arah sesuatu ini dalam low ni tu. Jauh ini meleng aku leh tu ini leh tu. Tapi dahana jenara amir arah kau naik sih sih dia, mana alu bermakna. Okay, bahagia aku jenara tuntar dan naik cing lewat itu. Selain berita dia, oh tensa berjenis itu ni leh usir balai. Dahgaro berita dia tensa bimaro. Jenara dah sih dengan amir ni, terdengar pun dia sih dengan dahro. Kamu mungkin pun boleh sih dengan balai. Tadi ni sebagai jenara tena, sekarang jenara tena boleh dengan pada biro. Kamu mungkin pun boleh pisau apa balai. Tapi berita dia ni pisau rekam. Ida melit kusir balai. Dahgaro phone nama garo. Nichau tonya ngali tiku bah. Jenara pibu mai pungan kusir balai. Dahgaro jenara pibu rekam. ตอนนี้มีพี่ตรงป่ะไหมไปบุดูเอ็มยี่พี่ตรงเนี่ยนะเพื่อเดินทางเนี่ยมีพี่ตรงเนี่ยพี่บอกไปบีเอลพี่ตรงกูตอนนี้กูเนี่ยชาวเนี่ยชาวตรงเนี่ยงานลิตรกูสูเรฟงนั่นมากูข้ามาไม่กูไปบุพี่สัวมาเลยพี่บาร์เลยพี่สัวเรฟข้ามาเลยสิ่งที่จะได้มาถ้าเราชีบาร์เลยถ้าเราไปเลยส่วนเราจะมีกูพี่สัวเรฟข้ามาอาสามันมาเสร็จกูเรียกพี่ตาไปบุพี่สัวมาพี่บาร์เลยพี่สัวดูเอ็มยี่เนี่ยไปบีเอลกูที่จะไปบุพี่สัวมาพี่บาร์เลย
ပရိသတ်ငါ့ကိုငါတို့နဲ့ဖုန်းဝင်ပြည့်ခဲ့တယ်ပြန်လည်ပြီးတော့ပရိသတ်တွေထံကိုပြန်လည်ပြီးဖြည့်တင်ပေးသွားမှာလည်းဖြစ်ပါတယ်ခင်ဗျပရိသတ်တွေဒါပေးဖို့တဲ့အခါမှာအေးသံမလေးကိုပြန်ပြောချင်ပါတယ်ဒါကတော့ကျွန်တော်တို့ဒါပေးဖို့တဲ့အခါမှာပရိသတ်တွေအနေနဲ့ဒါပေးဖို့သူရဲ့အမည်အပြည့်စုံရဲ့ပြီးတော့ကျွန်တော်တို့ဒါပေးဖို့တဲ့အတင်းနဲ့တင်းပြင်းရှင်မြန်နဲ့အတင်းနဲ့တင
ngali tiku ba khmyar da pi pu de kha ma le jnaw lo thailand lo ji wc sa mu de chin nya ma pi pu si lo ba de hoke ba aku da raidat de jnaw lo tin set pi kai da lo de ni da chin mai ga za ja mae swai kwin tin ne sagain tin do pwae tin ma tan kai ma jnaw lo da pwae jo 30 chat de ye khan ma me kong pi pu de si sin ne patat bi praidat de ko tin set pi kai da phit ba de khmyar jnaw lo pwae pi twan le pwae pi 30 chat de shi mae pi lo da a phit man tu nga ho sin ne tu praidat de si ko pyan la kai ba au mae khmyar
อ่าวันนี้เราจะไปเดินเมืองอารมณ์เวมิงลาวกันยังวันนี้มาสละเรียนนี่ตื่นงูนี่นี่เอ็มพีจีมีวันนี้ชนะลีจุดต่อที่เอ็มจีพีเอ็มเวมเวทีเชียร์เวทีนี้เดียวเจนี่ชิเม่เวทีนี้เวทีชินี่เกเรส่วนเบียร์ยูนิเต็ดนี่ไก่ยูนิเต็ดนี่ว่าเราจะมีมาสละเรียนยูนิลีน่าอีกใช่ไหม ยังมีอาสาอาตาคุยด้วยมาสัตย์ดีใช่ไหมกษัตริย์ในเกมเว็บพี่บ่ายทีนี้เดินเลยสิมาเป็นเดียร์ยาดีบุนีทายาโร่สมัยยูนิเต็ดยังทีนี้เป็นมาในเวียยูนิเต็ดสิว่าการตัดสินสมองดีกันนี่เรื่องนี้ตะคุ้งนี่ ลูกยามีชินีมาชินีวิโรสกายนั่นแหละจินีนั่นแหละจินีวิ่งไปวิ่งไปที่พิษใช่ไหมก็จะได้ไปที่มาแล้วเจ้าอันนี้ชินีก็ได้ชินีมาลูกยามในบูดูนในเวียชิอองพันนี้ก็จะตัวในบูดูอันนี้ก็รับพิบารีไปที่เชี่ยสนิทเนี่ยไปที่นี่เดียวไปที่นั่นไปพิษใช่ไหมก็จะได้ไปที่นี่ยังคงนั่นแหละที่ สาธุมาดีนี่ยังไม่ดีนี่ว่าหรอ
ကိုယ်တပွဲသည်နေရဲ့ပွဲကောင်းတွေဖြစ်ရှိခဲ့ပြီးတော့တင်းတင်းတင်းပြည့်တဲ့ရေကျွန်တော်နေတဲ့တင်းနေရေနာမုန်တင်းတော့ဝေးကွေးမှာဝေးကွေးပြည့်ရှိမှန်ကစားတဲ့ပွဲသည်နေမှာရလာပိုင်းဒီစိုးဝါးခဲ့တာဖြစ်ပါတယ်ကျွန်တော်နေတဲ့တင်းအမကွေးတင်း ਉਹ ဝေဒီရဲ့တိုက်စစ်ကစားသမားတူဖြစ်တဲ့ချိုထွင်းရဲ့နောက်ကြောင့်အသွင်ကိုတကိုးတွေနဲ့ရှုံပေးခဲ့ရပြီးတော့ရှင်နာဝန်တင်းရလဲနေရာရှိမှန်ကစားခဲ့တဲ့စောက်သမားအသင်းနဲ့ပွဲတွေမှာတကိုးစီတေးရလက်ထွက်ပေါ်ခဲ့ပြီးတော့ဝေးကွေးမှာရမတ်တမတ်တောင်စူဆောင်နိုင်ခဲ့တာဖြစ်ပါတယ်ဂျကူဒဘာရဲ့ပွဲစဉ်နှစ်ပွဲရှိမှန်ကစားပြီးချိန်မှာတော့ အင်္ဂွေမှာလက်ခံရှိမှန်ကစားတဲ့အင်္ဂွေပြလက်ခံကစားတဲ့အသင်းတွေရလက်ကောင်းတွေရရှိထားကြောင်းဒီနေ့ဆိုပြီးနိုင်တဲ့အသင်းတွေစကိုင်းနိုင်တဲ့အသင်းတွေရဲ့ပွဲဒီမှာအစီပြေလက်ခံရှိမှန်ကစားတဲ့ဆိုပြီးနိုင်တဲ့အသင်းရလက်ကောင်းတစ်ခုပိုင်ဆိုင်နေမလားဆိုတာလဲဆက်လက်စောင့်ကြည့်ရမှာပဲဖြစ်ပါတယ်ခုတော်တော်ဆိုပြီးနိုင်တဲ့အသင်းပဲလက်စီကိုလေးမြပုတ်ဖို့လာပြီးပြက်ကန်လာပြီဆိုပ
Simon Toe. He already way out. We all. They go Yashibo, Chuda game, do a Kajaka, Abjo, get a job. Sky United, Guma, Shape you all. Diabeka, when I get up your body. It will be like a Gazari, Puedima. So maybe United Tiaro, Wissari, Surewa, Jamet, Sky United Tio. This is an example of Puro de Biro. Through the Quillin and Tice Common Chaser Drillon in a do. Skynarity can't buy a job and I would do one, you know. She would like to appear on a side middle 90 day. Skynarity can't see God. You do we get a head down and get up your body. Tell him we swim in the team and shot him. She appeared on it. ဒီပွဲတွေမှာအရှိပြေလက်ခတ်ရှိမဲ့ကစားရဲဆွေးပြီးနေတဲ့တင်းရတော့နောက်ဆုံးရှိမဲ့ကစားခဲ့တဲ့ဒီစနယ်လီပွဲစဉ်၃ဝိမှာတပွဲတာအနားရရှိထားခဲ့ပြီးတော့နှစ်ပွဲအထိရှုံးနေထားခဲ့တာပဲဖြစ်ပါတယ်သူတို့အသေးနိုင်ပွဲရရှိထားတာကတော့အင်ကွင်းဖြစ်လက်ခတ်ကစားရဲစောသမ္မတအသေးနဲ့ပွဲတွေမှာဖြစ်ပြီးတော့အဲ့ဒီပွဲတွေမှာနှစ်ခုကုန်ပြီးဆိုရရလဲနဲ့အနားရရှိထားခဲ့ပြီးတော့ အဝေးကွေးပြင်းရှိမဲ့ကစားခဲ့ရတဲ့အန်တာဗီယူနိုက်တက်အသင်းရဲ့ပွဲစဉ်ရနာမိုတင်းရဲ့ပွဲစဉ်မှာတော့ဒဂိုကုံရှိစီနဲ့ရှုံးနေထားခဲ့တာကြောင့်ဆွေးပြင်းနေတဲ့အသင်းဟာအင်ကွင်းပြစ်လက်ခံကစားတဲ့ပွဲစဉ်တွေမှာတော့ခြေသွန်းကောင်းတွေပုံပြသနိုင်ခဲ့တဲ့အသင်းတစ်သင်းဖြစ်တတ်မှတ်ရမှာဖြစ်ပါတယ်။တစ်ဖက်ကအဝေးကွေးမှာလည်းရရှိမဲ့ကစားတဲ့စကိုင်းယူနိုက်တက်အသင်းကလည်းနော
สกายยูไนเต็ดเนี่ยยาชีทาเกเรปวยดีมาเอ็งเวนพีเดมูยาเวมาจีเอฟเอเดียวแล้วกันก็ซาเรปวยดีมาพี่พี่ของนักกอล์ฟคนเนี่ยนายยาชีทาเกเรพี่บาร์เรย์วุ้ยเวนพีชิเมงก์ซาเกย์ยาเรปวยดีนี่มาเราเชื่อในเรื่องเนี่ยปวยดีมาตัวกูมีสุริยาเลนเชื่อในทาเกเรูวุ้ยเวนพีชิเมงก์ยาเรปวยดีตัวเวมาดิฉันเลี้ยตินจินเต็มพีเดเชื่อในเรื่องมุกุยตินุเนี่ยชิเมงก์ซาทาเร สกายยูไนเต็ดเนี่ยชีวามายาเลยทับบอลทากันเลยยาเลยที่ยาโรนี่ไปเดี๋ยวมาสกายยูไนเต็ดเนี่ยชอบดูลูกยาเลยเต็มที่ที่ชินีเกียร์เอาไว้ที่บาร์เลย
အကြီးကပါဆွေတော်ဇော်ယူနေတဲ့တင်းရဲ့ကွင်းလျောက်စာကီးနေကတရာပြတ်တရာရှိနေကြတာဖြစ်ပါတယ်ဒီမှာနေရှင်တွေရဲ့အတွေ့အကြုံရင်းနဲ့ကစားသမားတူဦးဖြစ်တမန်နိုင်သူဖြစ်ပြီးတော့ခုနှစ်ရာသီမှာဇော်ယူနေတဲ့တင်းရဲ့ကွင်းလျောက်ပိုင်းမှာခြေစွမ်းပြကစားနေကြတဲ့ကစားသမားတူဦးလည်းဖြစ်ပါတယ်ဒီနေ့ပွဲဒီမှာအရှင်ဇော်ယူနေတဲ့တင်းရောင်း သူတို့ရဲ့မာဂန်ပွဲထက်ကစားသမားစီမှာကစားသမားတအူးလောက်သာပြောင်းလဲလုပ်ပြီးတော့ဝိဒက်ကစားသမားစီကိုအသုံးပြုခဲ့တာဖြစ်ပါတယ်ကိုသမားနေရာမှာနိုင်တရာထွန်းခန်းစစ်ကစားသမားနေရာမှာတက်လင်ဝင်းဒီပါကစားသမားတအူးဖြစ်တဲ့အက်ဒါဆန်ဝက်နောက်ထပ်ခန်းစစ်ကစားသမားတအူးဖြစ်တဲ့ဖြိုးမောင်ဆွေညီကြီးထွန်းအစရှိတဲ့ကစားသမားတွေကိုအသုံးပြုခဲ့တာဖြစ်ပါတယ်အသင်းရဲ့ကွင်းထဲပိုင်းမှာဆိုရင်တော့စာ
Zama camp Tantau, Sashi Zamariu, Zazi get away to Bari. That's it by my so you know. Simon Tone, Shinig, Simon Tone, Tantau, no way. Ugh, that's it, Bar. Pepper Yogazabu, Chinile, Shinig get up to Bari. And you got my swing, Sakai United, Tia. Jashide Pitamo, Gonzo, don't chavi or Tingo Yayu, two dog game, Mele, Tonga Moneda, China Kaya up to Bari. So United Tia, that's it by my swing, no. ได้จะไปอู้ซ่อมกระซ้านี่จ้ะกระซ้ามาตุผิดเลยดอซันลูกป่าวินเกจิไม่ใช่เกราดีนี่ป่วยนี่ทุจอมตะคู่ผิดตําแม่ยามมาผิดไปสกายยูไนเต็ดเต็มตรงบ่แก่นี่ปี้ดาเลยกองไตท่าอีสกายยูไนเต็ดเต็มอีดาเลยเป็ดชูมีดาบีซอบายาดันยาชีตัวเกเรกวินเลยอ่ะ สากีเนี่ยมาတော့ဇွဲယူနိုက်တက်တင်းရအတေးတိုက်စစ်ကိုဦးဆောင်နေကြကစားသမားတူဦးဖြစ်တဲ့တော်စန်းတူကိုတက်သွင်းပြီးတော့အသုံးပြုခဲ့ယူပဲဖြစ်ပါတယ်ဒီနေ့ပွဲဒီမှာဝေးခွင့်ဖြစ်အရောက်ရှိမှန်ကြတဲ့စကိုင်းယူနိုက်တက်တင်းရတော့ဂူဒမားနေရာမှာစင်အောင်ဇီယောက်ရှိမြေတင်းရဲ့ဂူဒမားတူဦးဖြစ်ခဲ့မှုတဲ့ရှေးဖြူအောင် ဒီကတ်ဒီပိုင်းမှာဆိုရင်တော့ပုံမှန်ပွဲထွက်ကစားနေကြကစားမှာတုံးဦးဖြစ်တဲ့မန်ဂျွန်ဘီမြို့သူဝင်းနဲ့တိုးဆက်နိုင်သူရဲ့အတွဲဘက်ကိုအသုံးပြုခဲ့တာဖြစ်ပါတယ်အတည်ရွေးခွင့်နဲ့ပိုင်းမှာဆိုရင်တော့တက်နောက်ထွေးဒီပါကစားမှာတုံးဦးဖြစ်တဲ့ Friday, โบดันเนี่ยตวินโกตะโกผิดเปียงเลยไปเกิดอ่ะဖြစ်ပါတယ်တနောက်ထွေးရဲ့ကံကြက်ကတော့တော်လေးကိုကောင်းမွန်နေမြတ်တနောက်ထွေးရဲ့ကံကြက်ကတော့တော်လေးကိုကောင်းမွန်နေမြတ် สกายยูไนเต็ดยูนิชั่นลีกเปลี่ยนเวอยู่ตันตะลาเจิมมาတော့အတင်းရဲ့ဝေးလေပိုင်းမှာအားထားတဲ့ကစားသမားတူဦးဖြစ်ရှိနေခဲ့ပြီးတော့အတင်းရဲ့ပွဲစဉ်တော်တော်များများပါလေဝေးတော့ကစားသမားအဖြစ်ပါဝင်နေသူတူဦးဖြစ်ပါတယ်တယ်ဝေး ကွေလီယာကံနဲ့တွဲလာတယ်။လိုက်ဒီပေးဖို့ကြိုးစားမှာတော့ဇာမချင်းချင်းနားလည်မှုလွဲပြီးတော့တပြည့်ပေါ်စကိုင်းနဲ့တင်းရောက်မျက်ခွင်ရရှိခဲ့တာဖြစ်ပါတယ်။
Asian Pit, Lakan, she makes Ari. So we need another thing in it. Sagaing United team bagu pada pizza video kui gong ni ya yu nai bu chu da chi ma atin ye kwe le ya saki ta ya shi ka da ro tru tin twa nin na si de chat chat lu su wa ma phit pi lo la ji kha ma so le de ngo lu ko khwin pyu pe ka ya da ga la jan pwe chi ni ma shi ba ka sa khat khe si ka de byo Sagaing United team me area de o pe da bi ya di ye lak kan da bi naw chi phai bu chu da de go thama nai si a thon DJ Malay, the Swami Akawa Murku Pilo Kerapi Sagaing United, I think it is Zalama to Upit Zozi U. We are due by Wayabio Gudin, Junaimo, Chula Game, Tuya Kanjago. Say United, I think it Kulman, Nazia Toma, Tinye, Kawa Nangate, Apibari. We don't want to see the Mama Wishi, like the Pirate, Mildu, and Pianne Hand, Tari, because we know. So, if you know that team in camp, you know they're getting beat up, we're going to have a jewelry. We want you to all. Diabe Pan, you dog it, you know. So, you know that team at Tysima, Usong is on and get it, Simon Tone. Shashi get it, Queen Yu, buying Queen Pit, Tong Chan, and move two dog it up your body. ပြောမအောင်ဆွေကြောက်လေးထွက်ထားလိမ့်မြောင်းဒီပွဲတင်ရဲ့တာဝန်ယူကိုက်တွေနေခဲ့တဲ့ကွင်းလင်တယ်လူကြီးကတော့မန်ချက်စတာလီပြိုင်ပွဲရဲ့ဝိုင်းတယ်လူကြီးတူဦးပြေတမန်နိုင်တဲ့ဦးကျော်စွဲလင်ဖြစ်ပြီးတော့ဒီပွဲတင်ရဲ့စီစဉ်တိဆက်သူတွေနေနေရတော့ကျွန်တော်ဖြိုးသူကကြောင်းနေတူကွာလိုင်းဝင်းတို့ကစီစဉ်တိဆက်ပေးတော့မှာဖြစ်ပါတယ်။ဒါကြီးကပါဆွေးနော်ဆွေးယူနေတဲ့တင်ရဲ့တိုက်စ
Tiada kini yang sakit dan yang sihat mah. Tapi bayi mahu yang kesakit. Dulu yang mahu kesakit, tapi kalau dosan itu, sebab ini ada tiada show ni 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 rakuk, biarlah cipah video tiada tapi bayi mahu. Kalau usang kesana mula sura sahaja ni mah, tanpa orang dia orang lepas hari jadi ni mah. Sebab ini ada tiada. แกมเชียวไล่ดิบไปแล้วเลยดีเจมาเลยสกายนั่นเองที่ยังแค่จะก็มีดูเวียนปานนั่นเองพี่เลยฮันด้าตัวกีรับพี่ไปเลยไอชิบวยจีสไลมันเนี่ยเจ้าลูกหลานยังเชยดีรอสกายนั่นเองที่ยังแค่จะก็มันจะมีมีดูเวียนจูซันนายนุแค่จะเจ้าชิดตัวงอนี่พี่ตาเนี่ยพี่รอสกายนั่นเองที่ยังใจเสียสมุลิวกำมือตรงฮันด้านายนี่เจ้าเองมั้ง ที่มาชินเองแกไล่ดิบไปแล้วเดี๋ยวจะสั่นดูเที่ยวเลือดจะทาร์เลยยาดีมั้งไอเดียเดียวช่วยเราบีมันจะบีแกนั่นตากี้ยามาโน่จ้องกับโม่ซึ่งวินาทีที่ยังแข่งวิญญาณสิเกิดอะไรไปบ้างเลยยี่จ้องแล้วก็บอกแกนี่ทาร์เลย ยี่จ้องแล้วก็บอกแกนี่ทาร์เลยยี่มาเลสกายนั่นเองที่ยังแข่งสิ่งก็สามารถอยู่รอดจะเป็นยังไงจิมชิวมั้งยี่จ้องไหมเราจะมีแกนี่ปีอะไรมั้งสกายนั่นเองที่ยังคุยเนี่ยอะไรจ่อเลี้ยวจีเลนี่เนี่ยอยู่เปล่าเลยฮันด้าตั้งกี่รับพี่บ้านเลยกูเดี๋ยวสกายนั่นเองที่ไหมแต่หนาวทุยชิวไล่ที่ปีอะไรชุกุยวิกว่า เปลี่ยนไปแล้วเต็มหมดเลยแต่สิ่งที่ก้าวหน้าอย่างปฏิทินก็จะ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 หน้
ဆိုရင်လည်းတင်းမဲတက်စီကတော်ဆန်းတူမင်းကျူဘီကိုကြော်ပြဖို့ကြိုးစားမှာတော့အမြင်ကြီးချင်းတော့မရှိဘူးမြောင်းတက်စီမပေးစရာအစီရတ္တိမှုတွေကတော့အစင်းတင်းနေရာမှာရန်ကုန်နယ်တဲ့တင်းဟာဂျာမန်19မှတ်နဲ့ရတ္တိနေခဲ့ပြီးတော့အစင်းတင်းနေရာမှာဂွေတင်းဟာရမက်ဦးဇင်းတော့တော်ဆန်းတူ ยาชีเยอควยเยโกปายเป้ตวยโมจูดาเกเมตวยเป้ตวยจอกกูบ้องเนเนเกกัดพี่รอลวยฉ่อเกดาဖြစ်ပါတယ်မလီယာရှင်မေကစားကလေးပွဲတင်ရှိရဲ့စောဆုံးပွဲတင်တပွဲဖြစ်ပွဲတင်ရှိရဲ့ပွဲတင်နေရာပွဲတင်တပွဲဖြစ်ခဲ့တဲ့မကွေးတင်ရန်ကုန်နယ်တဲ့တင်တို့ရဲ့ပွဲတင်မှာ အေးကွေးပြလက်ခံစားတဲ့ပွဲဒီမှာတကူကူမရှိနဲ့အနိုင်ရရှိခဲ့တဲ့မကွေးတီရတော့အကြီးပြိုင်ပွဲပွဲဒီရှစ်ပွဲအထိပြီးဆုံးခြင်းမှာဂျာမန်19မှတ်နဲ့မပြေးကြတဲ့အစ်နှစ်နေရာမှာရက်တီနေခဲ့တာဖြစ်ပါတယ်အစ်သုံးနေရာမှာတော့ရေနာမိုတီရရမ်းဆန်9မှတ်နဲ့ရက်တီနေခဲ့ပြီးတော့ကျောင်းနယ်တဲ့တင်းအောင်အစ်၄နေရာမှာပွဲရနပွဲကစားဖို့ကြံရှိနေတဲ့အနေထားနဲ့ ကျွန်မဆက်လေးမှတ်ရရှိကအစ်၄နေရာမှာရက်တီနေခဲ့တာဖြစ်ပါတယ်စကားယူနိုက်တက်တင်းရဲ့ညာချောင်းပေးတာတွေမြောင်းတနောင်ထွေးဆိုရင်ယူနိုက်တက်တင်းရဲ့ဇာဝရီရှင်းထုတ်ခဲ့ရမှာလည်းပြပေါ် စကားယူနိုက်တက်တင်းရဲ့မြောက်ခွေရရှိခဲ့တာဖြစ်ပါတယ်တနောင်ထွေးလက်ကန်တော့ပြီတက်စီကဦးဆောင်ကစားနေခဲ့တဲ့ဆန်မြူရိန်ဒီရတွင်ရရှိခဲ့တဲ့အခွင့်အရေးကိုအဝေးကန်ချက်နဲ့ကိုရရှိဖို့ကြိုးစားခဲ့မဲ့သူ့ရဲ့ကန်ချက်ကကိုပေါင်းနဲ့ကပ်ပြီးတော့လွှဲချော်ခဲ့တယ်မြောင်း ကိုပါရမောကျော်လွန်ခဲ့တဲ့အချိန်ဒီမှာတော့စကားယူနိုက်တက်တင်းတွေနောက်ထပ်အသင်းကိုယ်တကူရရှိမဲ့အခွင့်အရေးဆုံးရှုံးခဲ့တယ်လို့သတ်မှတ်ရမယ်မြောင်းဆိုင်ယူနိုက်တက်တင်းမင်းဒေါ်ဆန်တို့ ဆိုင်မီနိုရှီအိုလိုက်တင်ပေးရတယ်တိုက်စစ်ကတော်ဆန်တို့ဒီချိန်မှလည်းလူချို့အနေထားကိုရောက်ရှိနေခဲ့ပြန်နေမြောင်းပဝင်ကစားခွင့်ရရှိခဲ့တဲ့ပွဲတိုင်းလိုလိုအသင်းရဲ့တိုက်စစ်ပိုင်းမှာအကောင်းဆုံးကစားနိုင်ခဲ့တဲ့တော်ဆန်တို့အခုလက်ရှိရှိမှကစားနေခဲ့တဲ့စကားယူနိုက်တက်အသင်းရဲ့ပွဲစဉ်မှာတော့သူရဲ့ ဘုံမှန်ချီဆောင်းကောင်းပြသနိုင်မှုအနေနဲ့ရုံးကန်နေရတယ်လို့ပဲသတ်မှတ်ရမယ်မြောင်းအဲ့ဒါဆက်ဝတ်ကစပိုင်းနေပြတ်သားပဲပြန်ရှင်းထုတ်ထားတယ်မြောင်းဒူးဆက်နိုင်ပြန်လည်းဟန်တာကြီးရမှာတော့ဆွေးပြီးနေတဲ့တင်းရမယ်ပြန်ရလာတယ်မြောင်းတန်ထောင်းဒီနေ့ဝင်လာပြီးရှေ့ကိုလိုက်တင်ပေးတာလေစကားယူနိုက်တက်တင်းရဲ့ခန်းစစ်ကစားမိုင်းနဲ့တိပြီးတော့ဂိုးသမားရဲဖြူအောင်စီတာရောက်ရှိခဲ့တယ
Maro
ตัวเราสร้างสร้างในรูปแบบนี้แค่ที่เจ้าเจ้าพี่บีโร่แต่สิบปีกูปั้มอุปนิมุจูดานี่เกล้าพี่บารีสกายอยู่ในเด็ดเต็มตั้งนองทุยเดี๋ยวเที่ยวทั้งหมดจูดานี่เองแล้วพี่บอสวยอยู่ในเด็ดเต็มพี่คุยยาสีเกลี่ยมั้ยจูดานี่สิบปีแล้วเลยตัวสันดูได้ยังมั้ย เดี๋ยวจบเพื่อบุจูดานี่ไล่ติดไปแล้ววิเจ้าตัวนั้นเลยแกน้าวิสมัยนั้นเด็กที่กูทำว่าตัวอุปยเดสายมิทูนั่นแสดงว่าจูดานี่เป็นผู้เป็นผู้มูอีเดียร์ดึงวิญญาณวิโรกุยาสีบุจูดานี่รับพี่บารีสายมิทูนี่แกจะกูรู้สกายอยู่ในเด็กที่กูทำว่าเชฟพี่องค์ สมิวเรชิโอเลยที่แคนาดาพี่เลี้ยงด้าตัวเลยมั้ยสองสิบเดียวเลยเราจูดานี่ยาดีมั้ยอีเดียเดียวเปลี่ยนชูวีราวีไปบุจูดานี่สมิวเรชิโอเลยที่แคนาดาพี่เลี้ยงด้าตัวเลยมั้ยตอนนั้นทุยสิบปีแล้วเลยมั้ย แต่สิ่งก็สมิวเองสกายอยู่ในเรือที่อยู่รอเชียงอ่ะมีว่าเรือจีนที่ยังขัดใจไม่มาดีกว่าจะเกิดซามาตูพิเกเร่ เดี๋ยวมาชิวมาไปดาวีคุณต้องสกายนี่อ่ะวันนี้ลากันอะไรยาอะไรนี่ที่อันวี
ကိုယ်တော့ဒါရိုက်ဆုံးတတ်ဖို့ကြိုးစားခဲ့ရင်မလဲကိုပေါ့မတည့်ခဲ့ဘူးညာ ကိုယ်တော်ဇွဲကွင်းမင်းတင်ရရွာခဲ့တယ်တောက်လျှောက်ဆွဲွားခဲ့တယ်အရာလေးရလာပြီတန်လူကြီးကတော့ပင်နေဒီဇွဲကွင်းတင်ကိုတော့ကန်ကွင်းပေးလိုက်တယ်မြဆိုင်မင်းထွန်းတကူတော့ဆွဲထွက်သွားတဲ့အနေထားမှာတော့ စကိုင်းတင်းအစားမောင်းလေးနောက်ကနေ ဝေဒါကျင်းကမိနစ်30ကျော်နေခဲ့ပြီဖြစ်ပါတယ်လက်ရှိမှာတပတ်တကူစီတည်ကြနေပြီးတော့လက်ကျန်ပွဲကျင်များသူမှာတော့ဒီတက်ပို့ပြီးတော့ပြန်ဆိုင်မှုပြင်းထန်မယ်လို့လည်းမျှော်လင့်ရတယ်ညာတချို့နှစ်သိန်းလုံးကရမှတ်လိုနေတဲ့အသင်းတွေဖြစ်ပြီးတော့သူတွေရဲ့လှင်မြန်တဲ့တွယ်လုံးနဲ့လက်စိတ်ကိုထားရိုက်ပံ့ပိုးပေးမှုတွေကဘယ်လောက်ထိတည်တည်ရအောင်နဲ့ကောင်းမှုမလဲဆိုတာလဲကျွန်တော်စောင့်ကြည့်
you know, so they who down anyway. Like a loot, hurry. Now, honey, mama, we. Like a petal like him, yeah? กูจะกำชิวไปได้ไซมิทงแล้วจะซวยลาเปลี่ยนดิเปลี่ยนตรวจได้โดซันตุเปลี่ยนเหมี่ยวรู้ไปได้กูจะกำชินิจิเนะพอรู้ไก่ได้ชิวมาไปได้ไปได้เลยชิมาชิบากูยาลุปลาวมามาจาเลยตะมินิจอจอมาเว้ย กูโน่สกายนี่อ่ะเว้ยกูโน่ไซมิทอนเราจะสวยลายเวียนเลยเจ้ากูเจ้าหน้าเลยยาท้าดีหน้าดีดีเปิดมาโรลิชิโน่พี่อันนี้เลยไซมิทอนบัตรเล็บยาวมาเลยตัวสองจีอ่ะมาเลยพี่บาร์เลย กันนะสกายนี่ฮะชิวไม่ว่าชาวบีทาร์เลยคุณยาดีสกายนี่ฮะชิวจอมบายจูดามูบายประมาณยี่ปีอดีตอาชีพมาเลยพอได้ไปอุทิศจูบุตรกันแล้วด้วยจูบายอันนี้มูรีชินีเดพี่บาร์เลยนี่พอได้มาเลยสอบมาอุสังกูตุยงไหนกันมาเลยจะมาได้เลี้ยบยาวนี่ยานี่นักกูรู้กูเนี่ยยังไม่ติวบ่าอุสังกูไปเลี้ยยาอะไรพี่บาร์เลย Rosandu leo pita de. Kuno shiu pita de tantao. Rao shiu lain de iya de yao la ke de tantao me. Jan chu pita vi bai mo chu da de. Kante ne TV do kuin diya leo lai ya de miya. So,
ဒီနေ့မှာမပေးတာပြီလူရမရဘူးခင်ဗျာခုနကဝေးရနေတော့ကြီးကန်ထားတယ်ကြံကြကရော်လီကိုပြော့တယ်ခင်ဗျာခုနကရော်ဆွဲလာခဲ့တယ်အဝေးရနေကံကိုကျူးသားတယ်ပြန်ချပေးတာပြီဒီဘောရင်းနဲ့တွေးရမှာလဲဘလုံးကပြန်ပြတ်သွားခဲ့ရတယ်ခင်ဗျာ ဒီတော့တော်လေးတွေ့ပြီးတော့ပယ်ချောင်းလိုက်ပြီးပေးတာလေးမျိုးဆိုင်မင်းတုံးဟုတ်ကဲ့ဆိုင်ရတဲ့တည်းခက်စစ်သမားနှစ်ဦးလောက်ကိုကြော်ဖြစ်ဖို့ကြိုးစားမှာတော့လက်ကြီးကဆိုရင်တော့ဇွေရည်နဲ့တည်းရဲ့ Samurai, they were the Kaziga and as I wanted to. Polishi do Chudama Timogazama, people who are totally Miyagi, everybody. ကိုင်းနေတဲ့တီမေးရှီပပူပီပူချူသားမှာညီညီတွန်းလင်းမြန်နဲ့ပြန်လဲဝင်ရောက်ပြီးတော့ရှီတို့နိုင်ခဲ့တာဖြစ်ပါတယ်တန်ထောင်ရှီလိုက်တဲ့ပေးတာတွေစိုင်းမင်းတွန်းအေရီယာတွေပြန်ပေးတာပြီညီညီမလေးမျိုးသူဝေးပြန်လဲဟန်တောင်းနိုင်ခဲ့တယ်မျိုး ရှီယိုလိုက်တဲ့ကန်တီထားတယ်စိုင်းမင်းတွန်းရာသေးရမြဒီကြရဲကိုပြန်ပေးတော့ပြီဒေါ်ဆန်တို့ကန်နေဂိုးတယ်မြဒါစီပွေးသားတဲ့50နှစ်မိနစ်မှာဒီစီပေးလက်ခံရှိမိုင်းကစားတဲ့ဇွဲဝေယူနိုက်တက်ဒီတတိယမြောက်သွေးကိုရရှိခဲ့ပြီပဲဖြစ်ပါတယ်ဒီကိုတော့ကွင်းလင်းရောက်စာကီးရဲ့နေရာမှာလူသားဝေကစားခဲ့တဲ့အစ်စီဘူးဒေါ်ဆန်တို့က
ဒီရဒီမှာတည့်ရစွာကန်သွင်းပြီးတော့တတိယမြောက်သွင်းကိုဖြစ်စီခဲ့တာဖြစ်ပါတယ်။တော့စံတွေ့တွင်ကိုရခုနှစ်ရာဒီမှာစကားယူနိုက်တက်တင်ဝင်းဒီပွဲတွေမှာပထမဦးဆုံး၃ဂိုးအထိရရှိခဲ့တဲ့တွင်ကိုတကူဖြစ်ခဲ့တယ်မြောက်။ ဒီတော့ယူပြီးတော့ပြတော်ဖြစ်တမထရီမဆိုယူနိုက်တက်ဒီဇာမရီဘောလုံးရယူဖို့ကြိုးစားမှာကာစီကစိုင်းနယ်တဲ့ဒီအသင်းကောင်းဆောင်ဝေဖြိုးသူ့တော့တာစီဘုံကျန်းနေတာဖြစ်ပါတယ်။ လက်ရှိကမှာစေနောတမပွဲသားကြီး45မိနစ်ပြည့်သွားခဲ့လို့ထပ်ဆောင်ချိန်ကိုသုံးမိနစ်တမပေးထားတယ်မြောက် So you know that team can ya jump pira ni ma tan chao chi chi yo shoot like the pira ni side metro line ye to be o kana go khu bi lo follow ya yi bu chou da ma pit da mo phit tat mat tha ni myo ဒီတော့ရှေ့ကိုလိုက်ပြီးပြေဖို့ကြိုးစားမှာကကေးမှုတွေရှိနေတဲ့အတွက်ကွင်းလေးဘက်ကပြန်ပြီးတော့တွေ့ဖက်ပြုလုပ်ထားတယ်မြောက်မောင်ဝင်းရှေ့ကိုလိုက်တင်ပေးတာတယ်တယ်လီဝင်းချင်းနေချင်းနေအီရာတွေကနေပေးတာပြီးခေါင်းတွေကိုကြိုးစားတယ်
အလာဝါဒရှိပြည်သက်မှာမြန်မာနိုင်ငံရဲ့အပြည်ပြည်မှာရှင်လေးပြည်ပွဲပွဲတွေရှိရဲ့ပွဲတွေပွဲပြည်ရှိမဲ့ကစားနေခဲ့တဲ့ဆွေမျိုးနဲ့တဲ့တင်းတဲ့စကိုင်းနဲ့တဲ့တင်းတွေပြောင်းသွားပါရင်ပွဲစားတဲ့ပြီးဆုံးခဲ့ပြီးပဲဖြစ်ပါတယ်ပြောင်းသွားပြီးဆုံးဒီမှာအချိန်မီလက်ခံရှင်မဲ့ကစားနေခဲ့တဲ့ဆွေမျိုးနဲ့တဲ့တင်းဟာတုံးကုန်းကုဆွေရရလနဲ့နိုင်ရရှိထားကြအောင်စီကံတည်
Thank you.
Thank you.
အာရဝါနာရေးပေးတယ်များနှစ်ထောင်၁၈အမ်ပီတီမှာရှင်လီးပြိုင်ပွဲပွဲစဉ်၈ရက်တနင်္ဂနွေနေ့နောက်ဆုံးပွဲစဉ်ဖြစ်တဲ့ဇဲကင်ရတဲ့တင်းနဲ့စကိုင်းရတဲ့တင်းနဲ့ပွဲစဉ်အားလုံးဒုတိယပိုင်းလေးစံငါးမိနစ်စတင်နေပြီပါတယ်ပြမိုင်းမှာပထမပိုင်းရဲ့အစောပိုင်းမိနစ်တွေမှာစကိုင်းတင်းကပွဲကိုဥဆောင်ဖိအားပေးကစားနိုင်ခဲ့ပြီလေနောက်ပိုင်းမှာတော့ဇဲကင်တင်းကကောင်းဆုံးလိုက်လံခြေ
sang ipa video dia lagu, thaman piang le piulu tuam le suah le, semua dah bukan ni lepian. การเดียวเชี่ยวไปได้เลยสกายเดียวเราเลยบุญเนี่ยยูมีพี่เอ็นเนี่ยมาโจทย์ยาวที่เราได้สิเอ็มยาวเลยพี่เราดีมาบุญเนี่ยชิบากุลียาสีตัวมันเลยสัวเลยเส้นมือดาวบุกองนี่แกเราสกายเดียวมาไปได้บี ในวันสันนั้นเชื่อในปีบุกเกมเลยดูยามมายาวบุกยังคงจะมามองเว้ยสวยกว่าเดียบยามปีดอกเพี้ยนอุดาเลยซามินโตที่นี่มาโดนลิชิโนปีอาบิโดยันเตรียมวิดาเลยแกมซามินโตในยันเตรียมวิดาเลยเราชอบสวยลาเกเรงอีดาเรวโดนวิบูจูดาเลยยันปีดาวีเราชอบสวยเวลาละบ้าหมดเกมเลยปีบุกมาโดนลิอันนี้เลย เดี๋ยวช่วยไม่ได้สกายเดียร์ได้สิบปัญญาตัวลูกกองมือเลยไปเลยสุดท้ายกูยังนั่งเราได้เป็นผู้ใหญ่มาอันนี้ชีดีชีดีดีจีมาเลยสอดในวิ่งเพื่อที่ผู้บุกว่าจะไปกูจะมาดีไปยาวตัวเกินเนี่ย นั่นก็เปล่าเลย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 
เดี๋ยวเนี่ยเปลี่ยนเนี่ยเราจะเอาละเดี๋ยวมาไปดาบีเปลี่ยนไปกระซ้ามาเลยอ่ะเดี๋ยวสกายเนี่ยไปเลยเปลี่ยนด้วยไปดาบเฮ้ยลักกันดิแล้วนี่ก็ร้องกันว่าไปกันไปเกเร ตอนนี้เช่นนั้นก็แล้วก็ต้องไม่ยืดเลยยืดเลยยืดเลยไม่รู้เป็นตอนกบจีมาไม่ได้เนี่ยก่อนได้วุ่นจุดอะไรยันช่วยลากันยันวุ่นเนี่ยยันวุ่นเนี่ยรู้เปล่ายันวุ่นเนี่ยไม่ได้มาเราแข่งเสกะมันจะจุ่มบีจุ่มบีรู้ใช่ไหมรู้เปล่า Go on, the other way.
ใช่มาดันเลยจ้าสกายนั่นแหละทีนี้บ่เนาะพี่น้องบ่กังวลไปท่าเลยพี่แต่ไปกระจามมานี่บ่ลงยาบ่จู้ตามาเนาะเจ้าก็เตียนขึ้นตึกก็ตัดลืนไว้สาบุเจนน่ะว่าเลยพี่บ่าเลยโหแล้วแกนเนาะบ่เจ๋ดอ่ะบ่เจ๋ดอ่ะบ่เจ๋ดอ่ะอาเซียนเอาก่อนอยู่ท่าเลยเอาล่ะบ่เป็นไม่เอาไล่แกมาเจ๊ว่าบ่าเลยบ่ว่าเดี๋ยวเลย มาไปได้บีแต่สามารถเลี้ยงเชื่อถือได้เนี่ยกูต้องการที่จะมาเอียดใช่ไหมอยากจะเลี้ยงเบี้ยวใช้เสียได้เลยแล้วที่ไม่ใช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 ่ไ
on a Friday. Show me what you are doing. Who line it? If I got a dozen work, can I go grab you? Good man, I see a trombe. Hello, yeah, how's he getting? Yeah. Rosando, I got Sailari, shoot Toby Dabby. You don't need three amaro, not even be worried. ไกลนาเรเตเมชาดีเอเมียวแต่ที่กูบำมุเป็นเนี่ยจะไม่ใช่เชนีมาเราคุณเลยไปมาเอเมียเนี่ยจะไปพิจารณาจูดามเนี่ยเปลี่ยนเปลี่ยนตัวเลยเมียวจูดามาวิแต่ที่เขาจะจำมาดูเลือดทรัพย์เยอะสิบปีมุจูดามา I'm going to go to the hospital.
ကျွန်တော်တို့ဒီမှာရှားသေးရပြီပေါ်လုံးထဲသေးရပါတော့လည်းတိကျတဲ့အစုံရောက်ခွင့်နဲ့တန်ကြီးရောက်ပြည်တော်မှာဖြစ်တမထားခဲ့တာဖြစ်ပါတယ်စကိုင်းနယ်တဲ့တင်းရေးသာမတူပြည်တဲ့ကျော်တော်လေးပြည်မတင်းရေးကိုအီရာတဲ့ဒီဝင်ရောက်ပြီးတော့ဒီတို့ချိပါကိုရရှိဖို့ကြိုးစားခဲ့တာဖြစ်ပါတယ် ဒူရီယာဝိုင်းပြန်လဲစတဲ့ဒီမှာတော့နှစ်သင်းစလုံးရဲ့ပြန်ဆက်မှုပြင်းထန်ဆုံးနဲ့ခြေနဲ့ရှိတဲ့မြေခွေးလေးကိုမြေသွေးချပြီးတော့နိုင်ပွဲအတွက်နိုင်ပွဲအတွက်ပြန်လဲကြိုးစားကြည့်မအောင်ဒီစလုံးမှာရှိနေတဲ့ဒီကောက်ဇောင်းအချို့တန်ရပြဿနာတွေနဲ့ရင်ဆိုင်ခဲ့ရအောင်လေတွေ့မြင်ထားရတယ်မြို့ စော်ဒီဦးကဒီပိုင်းမှာတော့ပြန်လည်ပြီးတော့ပေးယူပြုလုပ်ထားတယ်မြောင်းဒူရီယာဝိုင်းပြန်လည်စတင်ချိန်မှာစကိုင်းယူနိုက်တက်အသင်းအနေနဲ့ခြေပါကိုယ်တွေပြန်လည်ရရှိဖို့ပြန်လည်သွင်းယူနိုင်ဖို့အတွက်ဆော်ဒီယူနိုက်တက်အသင်းရဲ့ခက်စစ်ကိုတက်စစ်စီမှုတွေပြုလုပ်နေခဲ့ပြီမလဲဆော်ဒီယူနိုက်တက်အသင်းရဲ့ခက်စစ်ပိုင်းရောကျော်ဖြတ်နိုင်ခဲ့ခြင်းမရှိဘူးမြောင်းဆော်ဒီယူမဲ့တယောက
Tosando, it's our top beer, you know? It's our tree like an owie. You want to walk up, you don't let you get up your body. So, you know that day, do the week's almost young or tree. We can generate Goya, she will too lock it up your body. Hey!
Let's go, Samuel. Samuel, let's see if he can do the ball. Jump in, shoot, baby. Let's see if he can do the ball. Let's see if he can do the ball. Let's see if he can do the ball. Samuel. Jangan kencing dalam tulau, jumpa bio. Ia rimpa mupi mua. Nengi nyagi dulu. Lain di pejuang, sahdi uale. Aku cari ira jauh. Sekarang ni ada tiga orang cipa gurugu yasi me kui. Sosong ke arah mian. สามีเว้ยกูสั่งสั่งเลยที่มึงทำมาดีบอลยาสีอันนั้นสั่งปีนาริมยังสกายนั่นเลยที่มึงไปเจ้าเลยที่ปีนาริวิ่งแล้วกันนะพี่สกายนั่นเลยที่ยังคันจิกทำมาเนี่ยที่วิ่งจังหวะบอลสกายนั่นเลยที่ยังแกงวิ่งยาสีเกลี่ยมยัง Sorry, who? Come on, boy. You are going to try to contact Tommy. Good morning. Let's go get him out because he got Manjubi. As he did, like Bobby, or three go, Yashi, who, Chuda gave me, three counter check out. Good morning. Let's go get up your body. So I know that they are all. Did you wait? Martin, I think we'll go to you. Pitaka, come on, turn on to you in your mouth. ชาวต่างดาวมาตุบีเด็กก้าวต่อทุยอุทัยเดินตรงจุดนี้รับผิดบาร์เองยังจะทุยเดี๋ยวเดินทางเลยยาดีมั้ยยังจะทุยไหมอีกอย่างเดียวช่วยบีรับบีมันจะบีพี่อะไรบีจะหันด้านตัวเกลี่ยมั้ยแต่สิ่งกูไม่เดี๋ยวมีอะไรแต่ดีพี่อะไรพี่ผู้ท้าเลยมั้ยสกายนั่นเลยที่มีโซดิวเดี๋ยวเดินทางไปช่วยบีรับบียาดีมั้ยสกายนั่นเลยที่มีเดี๋ยวเดินทางเลยยาดีแกนามี ดูได้ที่วิโรเพียงเท่าไหร่เนี่ยแต่สิ่งก็โซดิวเอเมนเดียแค่จะกระทำอะไรเนี่ยพี่ยังอยู่ทั่วไปหรอที่ดูได้ที่บางคนตัวอยู่ในมือจูด้าเกมตัวเองแค่จะก็ดูได้ที่วิโรเนี่ยพี่แค่ยาลาพี่บาร์เลยจอยลิวจอยอยู่ในเดียดูแลก็รอกูกันขี้เรื่องเว็บพี่ว่าไหมเนี่ย ก็สั่นดูเสียวไล่ที่ปีนาเลยยินดีจ้องเสียวไล่ที่เปียช้าไปแล้วอีแต่เจ้าไปดูมุจูดามากุมาเย็บพี่อ๋อชีดีแทบพี่อ๋อยังเลยชีดูท่าเลยมั้ง มาเกมเบจ้าอุปยันปีดาวีเชื่อมาปีดาวีโรซันโดเชนิจิดาเลยปีดาวีอับบายคุยดีเอยาชิเกมเลยตัวเอตรงซ้ายเนี่ยมัวน้องเชะกูยาชิโบด้วยฮันดาเชดัวซิเกเลยนะ
Na Friday. Siu Toby Dari. Ganabi! Beijing, Beijing, Gandwin, Gabby Mele. Go on it, Roy, you lay worried. Now go and trade, Harry. They're my piano, Harry. Cemento, come Chinatine. Can you have your job with two out of it? Yahadi, them. Those are going to be the Abbey. They'll be in my mom way. Najang tahu dari. Kalau dia lo, dia nak boh. Sekarang ini dia tahu baik kami pilih dia. Sekarang ni yang lebih dalih pun ini, ui pihut dia ni mah soye limu no, ui yang kusadi ke dia. She'll beat up Yami. Said the back can take another work on the Shinto Light. Jodia, she'll be out of it. See me, eh?
Now one of the attacking village of the Jodiani Nali Mulewari. Friday, Canavi! Another one at TV, Tonga Wall. Sagaing, can we have him? So the U, Tonga Wakani, beat on it, people too loudy. ชุบชักกันนี่ดาร์กุมาน้อยใจไปดาวีดีมาเลยสกายนาเรตี้ไอ้ไตซิไปงอซองออรี่กองโตโตชะนายเกจีโนบ่ชื่อกูเหมียวดีดีทุ่งดีดีจีนี่เกี่ยวเลดทาเลยยาดีเหมียวดีดีทุ่งเมย์ยาจอมเปียเป็ดบีดาดิมาไตซิมาชื่อเนตอซันโตลักกันดาวี Kubau ni kabiru dua cok ke dia mian. Sebi nere ti cemah day si kani. Dia sibu cuda ke dia mian. Sebi nere ti yang pian dia ya si cari mian ya cang lagi cok biru ni cok dia day ni de. Bibu buat mian ni mian. Tosando, I did beat on it, Tantao, Yalade. Julie Tao, Yoshi, get him, yo. Tasiga, Tosando, Yashi, Kuigo. Limia Tochana, Mudu, Tantao, I did big game, Tantao, but Julie Tao, Yoshi, get up, you worry. And Joby, William Washington, Friday. Yito, she let him beat out a camp. Does he go? Tosando, Yadi, Emil? William Machine, Kami, Tosando, Ne, Barnan, Ne, Piamio, Dripper, Tarimio, Mamawi. She needs your candy by Mala, Piale Vido, pay you, Bilo Kate, up your body, Poyo Ladi, Kunasa, Dominate, John Lula, you bet your body, let's see come out soon. So you know that they are. สกายยูไนเต็ดเตียวตองกูรกูสุริยาละเนอุซองกะซานี่เกบิ่อวีบิมาลายาชิเมกะซาเนสกายยูไนเต็ดเตียวจีบากูรีเปียนเลยยาชิโบด้วยสกายยูไนเต็ดเตียวกันจิโกทรานเซอร์ไตซิสเนกะซานี่บิ่อกูกะดูดูนี่ปิโลทาเกบิ่อเมเลเมโชบูเมดู จอดดีวิเดี๋ยวชาวีรอดิตอสะดุเดี๋ยวแค่ดิกตาบาลีอยู่จอดเปบุจูดออกมากูดิอยู่จอดลงเกดิเหมียวเดี๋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 ย
Samurai. Samurai, the Tessic Damari, she will be with Joe Dama. Later, the Kajiga, Puma Monsuya, Billy Hadaki, Rapibari. She appeared on Friday. We are not gonna be good enough. Don't even change it. Cool. So I'm ready to be a good enough Friday. Gail Gomuni. Gajana do. So I'm ready to be a Chibago Piane. Do you pick it up now? With that Piagodi Friday, can you take a jolly old Gomuni? ตะลุยแต่ที่โกปัมโมเมโอจูดามาสกายในแต่ทีมเนี่ยคันดิกะกะซามาริอ่ะเปลี่ยนเลยย่าอยู่ท่าเลยเหมียวมีเพียวตูเดี๋ยวจะเอาไลน์ที่ปี้ได้สกายในแต่ทีมเนี่ยชื่อปี้ได้ซอดิอูแล้วนี่ไปโมจูดามาซามาจริงๆน้าเลยมูเดมาพี่รอไปดิโอจ่อลงแกเหมียว ดาวเองซามากองต่อช่วยราชีเอควีนเอโกกองได้ส่งตบโจดามาตัวเอกองได้จักก็ตลอดอยู่ยาเกราဖြစ်ပါတယ်จอดิยอควีนเนี่ยเปลี่ยนပြီးတော့ချိတ်ဆက်ထားတယ်เนาะဒီမှာလည်းရှိကိုလိုက်တင်ပြေးဖို့ကြိုးစားမှာစိတ်နေတဲ့ဒီအကစားမရပဲပြန်လဲပြီးတော့ရရှိခဲ့တာဖြစ်ပါတယ်ဟောင်းမောင်ဝင်း ကျွန်တော်တို့တင်ရမယ့်ရှားလာတယ်နော်ဝင်ရာဖရိုက်ဒေးကိုပြီးတော့တယ်ဖရိုက်ဒေးပဲဒီမှာခန်းစီကစားမားတွေကိုကြော်ပြမှုကျူးသားမှာတော့ဒီတည့်တန်ရရှိနေကြတာဖြစ်ပါတယ် ကျုပ်ပြချိုးပြီးတော့ပြီ။တောင်ကမောစကိုင်းရတဲ့တင်ကန်ကိုရရှိခဲ့တာဖြစ်ပါတယ်။ဒုတိယမြောက်ခြေပါကိုပြန်လဲရရှိပြီးဒီမှာတတိယမြောက်ခြေပါကိုရရှိဖို့ဒရက်ဆာတိုက်စစ်စစ်ကစားနေခဲ့တယ်မြောက်။တောင်ကမောကနေပြထားမှာဆိုပြီးနေတဲ့တင်ကန်ကစားပါရီကပြန်လဲရှင်းထုတ်ထားတယ်မြောက်ဝေဖြိုးသူ ကိုလီမာဝေးစကိုင်းနယ်တဲ့တင်ပြန်ကြလာတယ်မြောင်းအကြောင်းရှိတဲ့ကြော်စီရရှုပ်ဖြတ်တင်ပြေးတော့ပြီရာသီရမြောင်းစကိုင်းနယ်တဲ့တင်ပြန်တယောက်လက်ထွက်တာလည်းကံမှုကျိုးသွားတယ်တကယ်တည်းခန်းနေတဲ့တိပြီးတော့ပြန်ပြတ်သွားတယ်မြောင်းလက်ချောင်းပြန်ပြေးတော့ပြီတရှိနေခဲ့တဲ့မျိုးသူဝင်းတကြီးကဆမ်ဘူရီကိုလိုက်ပြီးပြေးတာတွေကဆမ်ဘူရီ တယ်ဝင်းကိုကြော်ပြမှုကျိုးသားမှာတော့အောင်မြင်ခဲ့ခြင်းမရှိဘူးခင်ဗျာ
Nicho, Mama Wei. Kau lihat macam piala ni, kalau dia ibu cuci tar ni, tali Wei. Tapi kalau dia ikan ni tar ni, pasang tu dia ni jadi ni. Pasang tu Wei macam bingu cuci bu cuci tar ni. Kau lihat macam ni kan? Nicho, kau ni piala ni tuai tar ni.喂，大姐啊，你那十四五叫哪个去把嘞？那些你他妈，谁个呀？东哥，那哥那武松的也是为了那件，我今年要把把手，皮多啊，那年七年嘛，七年不要，啥看的也都没么啊，你这不要，搞么了？我们那说话嘞，上街啊嘛，去把嘞。 Anyway, Friday. Manjumbi, when am I here Friday? Najang ubi dale, jodiah, cine cine dia aku jodhale. Kau ni ubi dale, jadi dia cobi dale. Nanti aku akan tahu. Macam bila nama si dek, kau mana bila dua hari ni? Sagaing, TV, baby, so many galas,
ဒီမှာဒီတိုက်စစ်ညောင်ကောင်းမှုတော့ဟန်ကြားနေသူခန်းစစ်ကိုလေတော်လေးကိုလုံများစီခဲ့တယ်မြောင်းတော်ဆန်းတို့ကိုရရတဲ့ဝင်ရောက်လာတယ်မကြုံပြီတားစီခဲ့မှာတော့တော်ဆန်းတို့နေခဲ့ချစ်ချစ်ချာရရှိခဲ့တယ်မြောင်းဆိုရင်လည်းတင်းအတွက်သူငိုတကူသူယူပေးထားခဲ့တဲ့တော်ဆန်းတို့ဖော်လို့ရယူကြိုးသားကြည့်ပါစောက်ခေါက်ပြီးတော့လဲကြခဲ့တာဖြစ်ပါတယ် ဒီတော့ရေရထွေးပြီးရတယ်မြောင်းပြီးတော့နောက်ဘောလေးနဲ့ချလာပေးဖို့ကြိုးစားမှာစကိုင်းနဲ့တင်းရဲ့ဇာမားတွေအပြန်လဲဟန်တားထားတယ်မြောင်းပြီးတော့စကိုင်းနဲ့တင်းကန်ကွင်းရရှိခဲ့တာဖြစ်ပါတယ်ဇာဝေဇာမားရန်ကြောထွေး ကျမကသာမှာကြော်ရအောင်ကျမကသာမှာကြော်ရအောင်ဒါစီဘူးချိုးသွားမှာနောက်ကနေဝင်ရောက်ဖို့ကြမ်းတမ်းခဲ့တာဖြစ်ပါတယ်မြို့သူဝင်စကိုင်းနဲ့တင်းရမယ်ဒါပေမဲ့ဒက်စစ်လီမြန်နဲ့အစားနဲ့ဘူးချိုးသွားလို့ပြခွင့်မှာရှိတဲ့ဖရိုက်ဒေးရှိုးလိုက်ဒီပြေးရတဲ့ဆက်ပြီးတော့တိုက်နေတယ်ပြေးဖို့ကများပြီးတော့ဒီမှာနိုင်စရာထုံးစီတာရောက်ရှိခဲ့တယ်မြောင်း ရိုးဒဝင်းရှိုလိုက်တဲ့ပြီးတော့တယ်စကိုင်းနဲ့တင်းရမယ်ဒီမြန်လေးပြန်လိုက်စိတ်ဖို့ကြိုးစားပါတက်လွင်ပြန်လဲဟန်တာခဲ့တယ်မြောင်းဝေးပြီးစုံဖို့ဒီကလာနေမြောင်းစကိုင်းနဲ့တင်းရမယ်ဒီမှာဒီတဲ့တင်းကိုတို့ကအပြင်းထန်တိုက်စစ်စဉ်ကစားနေခဲ့တယ်လို့ဆိုယူနိုက်တက်တင်းရဲ့ခက်စစ်ပိုင်းကလည်းမောင်းရေးမရှိတားဆီးနေခဲ့တယ်မြောင်းအဲဒါဆက်ဝတ်ဒီဂျေမာလေးကြိုးစားနေပြန်လဲရှင်းထ
看见江吗？今天的都在高楼，别到厂内去了，去吧嘞。不觉得？那家伙不一样，是看那个对面压的吗？今天进来，我也来干他嘞。古巴人，我叫龙哥的名。叫多嘞，我一看见的七八股变了样，七步就拿给他皮巴嘞。那几个把水龙，这个原来的电影滚了，毛毛稳呀。那个这个电影也是你给他皮巴嘞。为什么呢？明天那个苗大刘要找他批发的，那见明天的要，明天的，你不会的嘛？传播员压了这手表背面，明天把一枪一批心里给苗，找到的，是比我久到嘛？哪里不对比了？你一冲，原来批到要有差的苗，你一冲没伢将来的背他的，那一个把孙老吃汤节目里面的他们背差给的苗，为了要看。是变皮了的苗，到山头，
看这个交道里有交片的没有交道里面找三周围比较毛皮他们查给他皮巴人找三周边边定义看这咱们有交片没有交道吗这个人的定义定义的微票多打死不加上给他讲比较毛皮他们被查给里面你把老赵三头把老家一步啊就到嘛你就那套要洗的给他批八的赶紧把药慢就比你把你把老来点别不一样的呢叫你要就别不要来点别追啊的再次个三米位就看你就到你的庙弟弟妈的就不好睡的就看你给接着我们洗个庙秀来的比较漂亮的也叫推所以你的地下来这么的是里面的这么的是个杂物你的地所以你的地有了别人请教个杂物你就到你给他别把你看见把你把心里留的位所以你的地下面别人要有差的苗三月是不是你的这边要在北京沙发里有专门有酒店的面我们给街上我们洗个面面就比跟这个苗队为你便秘到追上的面面就比你这把来摘起过来的给你查的我也站干哪位就给你飞到里面所以呢这地位想叫推干他们古多野球哦搞回南街里面被他们瞄准了，实际上被他们往里向里边摸一摸的视野，摸的是摸一片，是买个咋个的？所以那个丁呢，是看有那个丁位，不会的话来去干嘛？不会收个一百批八的，不会收的嘛咯？所以那个丁，哎，是看有那个丁，都跟那个苏瑞亚人呢，那亚西个杨西个第三年交流的时间，第三年不服，他妈的先拿我们皮包瞄，咱们继续阿贝个家的阿达旺先被他们阿龙接住主位第七八的瞄。好的我的先别的把阿龙们过程里把训练产品加把的一秒
Thank you.